อธิการเนาะจนเอาไม่มาบ่เปียตัวฉับเปียววาทนาบาเลยฉับเปียววาทนาบาแล้วจนเอาเลยสปูดิ้งไปเจินน่ะเนี่ยซายลิ้นพ่นเป็ดอ่ะบ่พี่รอเมียมาทําให้เหมอธิการอย่าตากองๆเนี่ยละหยากองๆเลยซ้าซี้จินซี้เตดีโอลายောက်ได้ลูกดิบ่เนาะไอ้ยวยแจ่ลิ้นเนี่ยพ่นเป็ดอ่ะบ่เปียซายนามเลยอ่ะซายนามเลยอ่ะอถิงแกทําให้ใส่มาตะช้าซ้ายนี่มาเนาะไม่ใช่บ่เราเนี่ยเนี่ยก็ละนอกตาเนี่ยอธิการเอาแจ่แม้เนี่ยบ่เปียนักคู่บ่နောက်သားကိုရှိမိနေရတယ်လမ်းပြောမှာမှားတာပေါ့ကျွန်တော်မေးတာကလေးလေးစိတ်ကနေပြောထည့်ပေးရဲကျွန်တော်တို့မန္တလေးလေးစိတ်ကိုသွားပြီးရည်ရဲရည်ရပါပေါ့ဟုတ်ကဲ့ငါတို့စီစဉ်နေရတော့နှစ်ယောက်ပေါင်းအိုင်ဒီယာပေါ့ဗျာပြောရမယ်ဆိုရိုမန်တစ်ဆန်တာကတော့ကျွန်တော်ပေါ့ဒီနေရာရုပ်သေးရုပ်လေးဆိုအမြင်တစ်မျိုးနဲ့စမ်းစင်မယ်ဗျာထမင်းလဲစားရမယ်ကျွန်တော်စီမှာအလားတပုံရိုက်ချင်လဲရိုက်လို့ရတာပေါ့အဲ့လိုမျိုးစီစဉ်ပြစ်တာပေါ့ပြီးတော့အရေးအောက်မှာဗျာရုပ်သေးလေးတွေဟိုဟာပြီးတော့ဒီပဋိပံထီးလေးတွေနဲ့ကြတော့လူပြောမယ်စိတ်ကိုအမြင်ဆန်းစေတယ်ပေါ့တခုစိတ်မှာတခုထူးခြားမှုလေးရှိရပါဗျာဟုတ်ကဲ့အဲ့လိုပုံစံမျိုးလေးနဲ့ပေါ့ဟောဒီလိုလုပ်တယ်ဆိုတာဗျာကျွန်တော်ဒီရှေ့ဟောင်းမှာပေါ့နော်ဒီလိုမျိုးအခိုင်မှာဆောက်ဝင်မရှိဘူးပေါ့ယာယီပေါ့အဲ့လိုပုံစံမျိုးဒါရဲ့ပကံရှေ့ဟောင်းရင်းနဲ့ပေါ့နော်နေမြေမှာကျတော့ဟိုအဆောက်အဦတွေကိုဒီလိုမျိုးအခိုင်မှာဆောက်လို့မရတဲ့အတွက်ဒီလိုပုံစံလေးကိုပဲဟိုစတိတကြနဲ့တခြားလေးလုပ်ထားပါဗောနော်ဒီအခိုင်မှာမဟုတ်ဘဲနဲ့ဝါးလေးတွေနဲ့ဒီရုပ်သွေးရုပ်လေးတွေနဲ့အာဒီညွားလေးလေးတွေပါလေးတွေနဲ့ပထမရှိတဲ့ဟာလေးဗောအဲ့ဒါလေးညေကိုပဲဟိုပြန်ပြီးတော့ decoration ပေါ်ထားတာဗောနော်အဲ့လိုလေးပါဟုတ်ကဲ့ကိုယ်တိုင်လည်းချက်ကိုယ်တိုင်လည်းချက်တယ်လို့ဝိုင်းချက်ပေးတဲ့လူတွေတည်းရှိတယ်အော်ဒီဆိုင်လေးကတော့ကျွန်တော်တို့ဗကံမြို့ဟောင်းလမ်းလမ်းပေါ်မှာတောင်းပြီးရွာဗောတောင်းပြီးရွာပြောရမယ်ဆိုထီးလို့မင်းလို့နဲ့တရပါတကားဘက်ကိုသွားလို့ရှိရင်ထီးလို့မင်းလို့ဖရားရဲ့အကျော်လေးမှာဗောဗျာဟုတ်ကဲ့အဲ့မှာရှိရပါဗောဗကံရောက်လာလို့ရှိလို့ရှိရင်ကျွန်တော်တို့အထင်ရဆိုင်လေးကိုလာစားဖို့ဖိတ်ခေါ်ပါတယ်ဗျာဟုတ်ကျွန်တော်လည်းလာစားပါတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဈာလေးလုပ်ဝင်ပါဟုတ်ကဲ့အကိုမောင်မင်္ဂလာပါမင်္ဂလာပါကျွန်တော်ကအခုထင်ရဆိုင်မှာရှူတီလေးလေးရရင်းနဲ့ဒီလေထမင်းတွေပါလာစားတာပါဒီဆိုင်မှာထူးခြားတဲ့ special ဟင်းလေးလေးရှိတယ်ပြီးတော့ဒီထင်ရဆိုင်မှာပဲရတယ်အရသာလည်းအရင်ရှိတယ်ဘိုးတို့ဆိုင်ကိုအခုကျွန်တော်လာစားရချိန်မှာကျွန်တော်အများကြီးပဲညွှန်းထားတယ်ပြီးတော့ပကံရောက်တဲ့သူတွေအားလုံးလည်းဒီအထင်ကြီးဆိုင်မှာလာစားဖို့ကျွန်တော်ဖိတ်ခေါ်ပါတယ်မြန်မာသမင်းဟင်းတွေအရန်ကောင်းပါတယ်လို့ပြောချင်ပါတယ်ဗျာအကျမ်းပါ